မြန်မာမျိုးနယ်စင်ပေါ်မျိုးတတော်ဦးစီးဌာနမှအသက်40လနှစ်အရွယ်ရှိတဲ့တော်ကောင်ဦးအောင်စုသူကဩဂတ်လ9ရက်နေ့ကညောင်မေသာကျေးရွာအတွင်မှကွင်းစင်သွားရကနေပြီးတော့ပျောက်ဆုံးသွားခဲ့ပြီးတော့ဩဂတ်လ21ရက်နေ့အထိရှာမတွေ့သေးဘူးလို့သိရပါတယ်။စင်ပေါ်မျိုးနယ်ညောင်မေသာကျေးရွာအတွင်မြေလို့မြေရန်ရှာဖွေဖို့အတွက်အရေးတကြီးသွားရကနေပြီးတော့ပျောက်ဆုံးသွားတာဖြစ်ပြီးတော့အမြန်ဆုံးရှာဖွေပေ
the Una do a nange, a lamb we are gani bureau, now jaja in cape bureau, Piason Tora Lutia Bare. Yamina Jiva, Aninaga, Jiwariba, Majan, Piawar, Nigani, Satin bureau, a colo shani the loo. Simbo yes can maso and let Lupia, Danja Tabido, Lupia, Jonari Gule, Catare Lu, Nijina Mune, the dog Uzitanama, Uzi Ijashi, Usozani, Angapio Varishan.